ဘိမ်းဘီရင်လို့နာမည်ကျော်ခဲ့တဲ့ဦးလော်စစ်ဟန်ရဲ့စာပနာအခမ်းအနားကိုရန်ကုန်မြို့မှာဇူလိုင်လ18ရက်နေ့ကကျင်းပခဲ့ပါတယ်။ဦးကိုသက်ကတင်ပြပို့ထားပါတယ်ရှင်။ကိုကတိုင်းရင်းသားခေါင်းဆောင်ဦးလော်စစ်ဟန်ကိုကွယ်လွန်ပြီးစနေရက်မြောက်နေ့မှာတော့ရန်ကုန်မြို့ယူနန်တရုတ်ရေဝဲတုတ်တန်မှာကုသွင်းတင်ကျခဲ့ပါတယ်။တရုတ်ထုံးစံကျင်းပတဲ့သူ့ရဲ့နာရီမှာကိုကတိုင်းရင်းသားတွေလိုက်ပါပူဆောင်ပေးတာတွေ့ရတယ်လို့နိုင်ငံတော်အကြီးအကဲဟောင်းတချို့ရဲ့ရန်သူပန်းဝေတွေကိုလည်းတွေ့ရပါတယ်။အမေရိကန်ပြည်ထောင်စုကသူကမူရစီဝါလုပ်ငန်းကိုဥဆောင်လုပ်နေသူအဖြစ်သတ်မှတ်ပြီး2008ခုနှစ်မှာဒဏ်ခတ်ပိတ်ဆို့ရယူခဲ့ပါတယ်။သူကကိုကန်ဆော့ဝါတမီအော်လီယန်ရဲ့တပ်မှတာဝန်ထမ်းဆောင်ခဲ့သူပါ။ကိုကန်ဒေတာကို community တင်လိုက်တဲ့နောက်ပိုင်း1969ခုနှစ်ဒီမှာတော့ဘာကဘာ community ကိုနှိမ်နှင်းမှုဗိုလ်ချုပ်နေဝင်းကကိုကန်ကာကွယ်ရေးအဖွဲ့ကိုဖွဲ့ပေးခဲ့ပြီးသူကကာကွယ်ရေးခေါင်းဆောင်ဖြစ်လာပါတယ်။အဲ့ဒီချိန်ကာလတွေမှာဒိန်းနဲ့ဘိမ်းဘူမောင်ခိုလုပ်ငန်းလုပ်ကင်နေခဲ့ပြီးသူဟာဒေတာတွေမှာအင်အားအတောင့်တင်းဆုံးမွေးရရာသာဖြစ်လာခဲ့ပါတယ်။အကြာဖြင့်ဒီနေ့မှာခင်ဗျားကိုဘိမ်းဘန်းလောက်ဝယ်ပါတယ်။ကျွန်တော်အကြာဖြင့်ဆိုရင်ဖြန့်ဖြန့်ချင်းဒီလုံးဝတဲ့အချင်းကနေတိုင်းနေတိုင်းပိတ်တချင်းတင်းလောက်ဟုတ်တည်းဆိုရင်မနေဘူးနော်အဲတတင်းလောက်ແລະဒီຈາມພິດີຕະມິດມາໂອ້ບິນີ້ບລາວເວີ້ປໍດີມໍຟີນໂນຊີໂຣຍີນໂນກໍບລາວຈັດແລ້ວສະຫຼາຈົນເຮົາຊິໄດ້ຜິວ່າຫາຍໂຣຍີນກະຈົນເຮົາກະມາເຊັດຫາຜູ້ດຈາກົງເດີ້ຕັດຈິດມາມາເຊັດຈົນເຮົາກະບິນອະສັງແຮງမော်ဖီယာဖြစ်စေတာပဲ။တော့ကခုနစတဲ့ဦးနဲ့မှာသူကကာကွယ်ရေးအဖွဲ့ကိုဖျက်သိမ်းပြီးတောက်ခုခဲ့ပါတယ်။အဲ့ဒီနှစ်မှာပဲထိုင်းရဲတပ်ဖွဲ့ကဖမ်းမိခဲ့ပြီးမြမအစိုးရကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်။သူကိုတည်တံပေးခဲ့ပြီးနောက်ပိုင်းမှာတော့ထောက်လန့်နေတဲ့တောင်းလဲချမှတ်ခဲ့ပါတယ်။တော့က80ပြည့်နှစ်မှာအထွေထွေလူငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာပါတယ်။တော့က89ကိုကန်တိုင်းသားကောင်းဆောင်ဦးဖုန်ကြားရှင်ဘာပြီကွန်မြူနတီပါတီကနေခွဲထွက်ဖို့အတွက်ဦးလော်စစ်ဟန်ကဂျာဝင်ဆောင်ရွက်ပေးခဲ့ပါတယ်။တောင်ကွာကိုစံခုနှစ်မှာဦးလော်စစ်ဟန်နဲ့ဒါဖြစ်သူစတီဗင်လော့ခေါ်ဦးထွန်းမြင့်နိုင်တို့ဟာအေရှာဝတ်ကုမ္ပဏီကိုထူထောင်ခဲ့ပါတယ်။အဲ့ဒီကုမ္ပဏီဟာမြန်မာပြည်ကအကြီးဆုံးစီးပွားရေးလုပ်ငန်းတွေထဲမှာပါဝင်ပါတယ်။စစ်ဆိုးရလက်ထက်မှာအဝေးပြေးလမ်းတွေ၊စိတ်ကန်းတွေ၊လေဆိပ်ကိဆောက်ရေးစီမံကိန်း၊ပစ္စုံစီမံကိန်းစတဲ့လုပ်ငန်းကြီးတွေကိုကန်ထရိုက်ရရှိခဲ့ပါတယ်။ကျွန်တော်ကိုသက်ပါ